မြန်မာနိုင်ငံကကိုဗစ်-19ကာကွယ်ဆေးရောက်ရှိပြီးဖြစ်ပေမဲ့ကျန်းမာရေးနဲ့ပတ်သက်ပြီးသမတ်ထားတဲ့စီကံချက်တွေကိုဖြေလျှော့သွားဖို့လုံအောင်အစီအစဉ်မရှိသေးဘူးလို့ပြည်အောင်စုဝင်ကြီးဒေါက်တာမြင့်ထွေးကပြောကြားပါရယ်။မြန်မာနိုင်ငံမှာကိုဗစ်-19ကာကွယ်ဆေးကိုဒီကနေ့ဇန်နဝါရီလ22ရက်ကပထမဆုံးအနေနဲ့ကျန်းမာရေးဝန်ထမ်းတွေကိုစတင်ထိုးနှံခဲ့ပြီးနေပြည်တော်ကနေ1400ယောက်တွင်
ပြန်မကောပြန်လဲဖြေကြရမှာဝင်ကြီးကအခုလိုထည့်သွင်းပြောကြခဲ့ပါတယ်ဒီရတော့မလျှော့သေးဘူးဒီတိုင်းပဲသွားအောင်ပါလေဒါဝယ်စစ်စစ်လို့ဒီလုံးဝမလျှော့ပါဘူးเนาะလုံးဝမလျှော့ဘူးကျွန်တော်ကเนาะပြန်ကြောင်းနေပြန်ဖွင့်ဖို့ဒါပြည်ပြလာတစ်ခုပြီးတော့ကျွန်တော်အခုလုံးတစ်ခုပြန်ဖွင့်ပါကျွန်တော်နားလဲပါတယ်เนาะဒီဟာကစီးပွားရေးကိုအများကြီးဖွင့်နေပါတစ်ခုပြီးတော့ဖွင့်တယ်ရေးကြီးဆုံး
ยาด่านนี่ดำไม่ได้ถ่ายยาวนี่ดำล้วงบุญชาวบ้านที่ดีวะถ้าสมมติสิสมมติยาวนี่ของตัวลูกยาวด่านนี่เจ้าลูกมันรู้เรื่องตัดดอกผู้รู้จะโน้ตที่ได้ขามาตัวเมียน่าจะดีกว่าเลยจริงๆจะโน้ตที่หน้าบ้านเลยเนาะอะไรเพราะยี่ที่ตัวมาเลยที่อู้ที่เป็นยี่สิบปีเนี่ยแต่เพียงแต่ที่ลายลาวก็สิบวัยแต่ดอกที่ใครมาพิเศษเด้อเดี๋ยวจะเล่าสาวนี่เลยเปล่าสู้เงินจีก้าสลับยาวอะไรจะโน้ตในขามาแต่ที่ลายลาวเรื่องสิบวัยยาตัวที่ใค
COVID-19 ရောဂါပိုးဟာ အသက်အရွယ်ကြီးမြင့်ပြီး ဆေးကျုပ်သွေးချိုရှိသူများ ကူးစက်ခံရပါက 85%ခန့်ဟာ သေဆုံးနေတဲ့အတွက် အဲ့ဒီ အသက်အရွယ်တွေ ရောဂါပိုးကူးစက်ခံရမှုဟာ ၎င်းတို့နေအိမ်မှာရှိတဲ့ လူငယ်များမှတစ်ဆင့် ကူးစက်ခံရတာကိုတွေ့ရှိရတယ်လို့ ပြည်အောင်စုဝန်ကြီးကသုံးသပ်ပြောကြပါတယ် ဤစိတ်ကသူတို့နေတဲ့အိမ်မှာရှိတဲ့လူငယ်တွေကဝင်လိုက်ထွက်လိုက်နေသူတို့ကူးခံတာ ဒီမှာနိုင်ငံကအိန္ဒိယနိုင်ငံကလှူဒါန်းထားတဲ့ကိုဗစ်ကာကွယ်ဆေးကိုဗစ်ရှေးတိတိတမအငါးတန်းကျော်ဟာဇန်နဝါရီလ22ရက်ကမြန်မာနိုင်ငံကိုရောက်ရှိလာခဲ့ပြီးတဲ့နောက်ပထမဆုံးဦးစားပေးအနေနဲ့ကျန်းမာရေးဝန်ထမ်းတွေကိုပထမဆုံးထိုးနှံပေးခဲ့တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာရှိတဲ့ကျန်းမာရေးနဲ့အခစားဝန်ကြီးဌာနကကိုယ်စားလှယ်အဖွဲ့မှအိန္ဒိယနိုင်ငံကိုကိုဗစ်